Okay, GVH လက်စနေကြိုးဆိုပါရစေကျွန်တော်ဒီနေ့ review လုပ်ပေးသွားမှာတော့ GoPro ရဲ့နောက်ဆုံးထွက် Hero 7 Black ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ GoPro Hero 7ကို review မလုပ်ခင် GoPro ဆိုတာဘယ်လိုကင်မရာမျိုးလဲဘယ်လိုညာမျိုးမှာအသုံးဝင်လဲသူ့ရဲ့အားသာချက်အားနည်းချက်ကိုအရင်ပြောမယ်ပြီးတော့မှ GoPro Hero 7ရဲ့ review ကိုဆက်ပြောသွားမှာဖြစ်ပါတယ်ဆိုတော့ GoPro ကိုကျွန်တော်တို့က action camera လို့ခေါ်လို့ရတယ် action camera အဖွဲ့ဝင်ဆိုတော့ action camera တွေရဲ့ဘိုးအေကြီးလို့ပြောလို့ရပါတယ် GoPro ကဟိုးရှိတုန်းကကျွန်တော်တို့ action camera အနေနဲ့သုံးနေတယ်ဆိုလို့ရှိရင်နှစ်ဖူးမှာဒီ DSLR camera ကြီးတွေပါကြီးတွေကိုချိတ်ပြီးတော့သုံးတဲ့အခြေအနေမျိုးရှိခဲ့တယ်အခုဒီကျွန်တော်တို့ထဲမှာကင်ထားတဲ့ Hero 7ကတော့ action camera တွေရဲ့နောက်ဆုံးပေါ်ပါconsumer grade ရဲ့နောက်ဆုံးပေါ့နော် professional သုံးတော့မဟုတ်ပါဘူးဆိုတော့ action camera တစ်လုံးရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့လှုပ်ရှားမှုပုံရိပ်တွေကိုမလွတ်တမ်းဖမ်းပေးတာပါဆိုတော့ video camera ရေလို့ပြောလိုက်လို့ရှိရင်တော့လှုပ်ရှားမှုပုံရိပ်ကတော့အကုန်လုံးဖမ်းပေးနိုင်တယ်ဒါပေမဲ့ तू အဲ့လိုမဟုတ်ဘူး तू ကအကျန်းခံတယ်ဒီကောင်ကရေဆိုလဲနည်းနည်းပါးပါးခံတယ်နေရာလဲသေးတယ်ဆိုတော့ကြိုက်တဲ့နေရာမှာသူ့ကိုအားမနာတယ်ယူသွားလို့ရတယ်အပေတွေခံတယ်ပြီးတော့ရိုက်မယ်ဆိုလို့ရှိရင်ကွာ focus တွေပါချိန်နေရတာမျိုး setting တွေပါချိန်နေရတာမျိုးတိတ်မရှိပဲနဲ့ခလုတ်တစ်ချက်နှိပ်လိုက်တာနဲ့တန်းပြီးတော့ရိုက်ပေးမှာပါဘယ်တော့တောင်လွယ်လဲဆိုလို့ရှိရင်ကျွန်တော်အခုဒီမှာကင်မရာကိုပိတ်ထားတယ်အဲ့ဒါကိုခလုတ်တစ်ချက်နှိပ်လိုက်လို့ရှိရင် power ပါ on ပြီးတော့တခါတည်းပါရိုက်ပေးပါသေးတယ်မခန့်တာပါဆိုတော့အဲ့လောက်ကိုလွယ်ပါတယ်ဆိုတော့တကယ်လို့ကျွန်တော်တို့ကလက်မအောင်ဝဲထားပါတော့ဒီကောင်ကိုနှစ်ဖူးမှာတက်ထားတယ်ဆိုရင်တော့မှလက်ကနေပြီးတော့ဒီကောင်ကိုနှိပ်လို့မရဘူးဆိုရင်တော့မှ voice command လေးလုပ်လို့ရပါသေးတယ်ပြီးတော့ကျွန်တော်ခုနကပြောတဲ့လှုပ်ရှားမှုပုံရိပ်တွေကိုမလွတ်တမ်းဖမ်းပေးဖို့ရာသူ့ရဲ့ဒီ lens က fish eye lens sensor မျိုးပါ fish eye lens sensor မဟုတ်ပါဘူး fish eye lens ပါ fish eye lens ဆိုတာအရန်ကို white ဖြစ်တဲ့ lens ပါဆိုတော့ကိုက frame ကိုဘယ်လိုပဲထားလက်ကိုဘယ်လိုပဲကင်ထားအဲ့ဒီ frame ထဲမှာကိုမျက်နှာကိုလုံနေတဲ့အရာအဲ့ဒါပါမှာပါ okay ဆိုတော့ဒီ GoPro Hero 7 Black ကို 6,48,000 နဲ့ပေးဝယ်ရတာတန်းရလားအဲ့ဒါလေးဆက်လိုက်အောင်ဆိုတော့လူတိုင်းနေရာတိုင်းနဲ့အဆင်ပြေအောင်လို့ Hero 7မှာသူ့ရဲ့ခလုတ်ကနှစ်ခုပဲပါပါတယ်အပေါ်မှာရှိတဲ့ဒီ shutter ခလုတ်ရဲ့ဘေးဘက်မှာရှိတဲ့ power ခလုတ်ရဲ့အဲ့နှစ်ခုပဲပါပါတယ်ကျန်တဲ့ဟာတွေကိုထိန်းချုပ်ဖို့အတွက်ကိုသူ့ရဲ့ဒီအနောက်က touch screen တေးသေးလေးကိုခုလိုမျိုးမမြင်မကန်းတေးသေးလေးမှာခလုတ်တွေပြုတ်သိမ့်နေတဲ့စိတ်ညစ်ဖို့ကောင်းတဲ့ UI နဲ့လည်းကျွန်တော်တို့ထိန်းချုပ်လို့ရသလို voice command နဲ့လည်းထိန်းလို့ရတယ်ဖုန်းကနေတစ်ဆင့်လည်းထိန်းလို့ရတယ်အဲဆိုတော့ဖုန်းကနေတစ်ဆင့်ထိန်းနေဆိုတဲ့နေရာမှာဒီ GoPro နဲ့ Hero 7 နဲ့ချိတ်တဲ့ connection ကလည်းတော်တော်လေးကောင်းတယ်ဆိုတော့အခုကျွန်တော်တို့ဗီဒီယိုတစ်ခုရိုက်လိုက်ပြီးထားပါတော့အဲ့ဒီဗီဒီယိုကို GoPro ကနေပြီးတော့ဖုန်းထဲကိုတစ်ခါလေးတန်းထည့်လို့ရတယ်ဆိုတော့အိမ်ကိုပြန်ရောက် laptop ထဲ PC ထဲအဲ့တော့မှအဲ့ဒီကနေတစ်ဆင့် video edit လို့ photo edit လုပ်စရာမလိုဘူးအပြင်သွားမယ်ဒါယူရတယ်ဒါပါလာတယ်ဒီကနေရိုက်တယ်ဒီကနေ edit လုပ်တယ်ဒီကနေတင်တယ်အဆင်ပြေပါတယ်အဲ့ဒါအပြင် Hero 7မှာအသစ်ပါလာတဲ့ feature တစ်ခုအနေနဲ့ GoPro Hero 7ကိုကျွန်တော်ဖုန်းနဲ့ချိတ်ပြီးတော့ Facebook ကနေလည်း live တစ်ခါလေးလွှင့်လို့ရပါသေးတယ်ပြီးတော့ကျွန်တော် file တွေကူးတာအပြင် monitor လည်းလုပ်လို့ရပါတယ် monitor လုပ်တယ်ဆိုတာကျွန်တော်တို့အခုကင်မရာကိုဒီလိုကင်ထားတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဘာတွေကိုရိုက်နေလဲဆိုတာမမြင်ရတော့လို့ရှိရင်ဒီ phone screen ကနေပြီးတော့အခုမြင်နေရတဲ့ frame ကိုပြပေးနိုင်ပါတယ်ပြီးတော့ဒီ GoPro ကိုနေရာတကာမှာသုံးလို့ရအောင်လို့ accessories တွေလည်းမျိုးစုံရှိတယ်ဆိုတော့ကျွန်တော်လောလောဆယ်ဝယ်ထားတာတော့ဒီ tripod အနေနဲ့လည်းသုံးလို့ရတယ် selfie stick အနေနဲ့လည်းသုံးလို့ရတယ် three way လေးရယ်နေရာတကာမှာချိတ်ပြီးတော့သုံးလို့ရအောင်လို့ဒီ clamp တော့ဘယ်လိုခေါ်လဲညှက်လေးရယ်ပြီးတော့နေရာတကာမှာရှောက်ကပ်ပြီးတော့သုံးလို့ရအောင်လို့ section cap လေးရယ်အဲ့ဒါလေးကျွန်တော်ဝယ်ထားတယ်အဲ့ဒါအပြင်ကျွန်တော်တို့ဒီ chest mount ဒီရင်ဘက်မှာတက်တဲ့ဟာတွေခေါင်းမှာတက်တဲ့ဟာတွေလက်မှာတက်တဲ့ဟာတွေအစုံဘလို့အကုန်လုံးဝယ်လို့ရတယ်ကိုဘလို့သုံးမလဲဆိုတာပုံမူတည်ပြီးတော့ accessories တွေလည်းမျိုးစုံရှိတယ်ဆိုတော့ GoPro Hero 7မှာအဓိကတိုးတက်လာတာက stabilization ပါသူ့ရဲ့ stabilization ကဘာနဲ့မှမတူအောင်ကောင်းတယ်အခုကျွန်တော်လမ်းလျှောက်နေနဲ့လက်မှာလည်းဘယ်လိုပြောမလဲငြိမ်ပါစေတော့ဆိုပြီးကင်ထားတဲ့ပုံမျိုးမရှိဘူးအခုကျွန်တော်ကြည့်မယ်ဆိုရင်တော့တော်လေးငြိမ်နေ footage မျိုးဖန်တီးပေးနိုင်တယ်ပြီးတော့သူ့ရဲ့ mic quality လည်းတိုးတက်လာပါတယ်ဒါပေမဲ့ခုနကဗီဒီယိုမှာကြားလိုက်တဲ့အတိုင်းပဲသူ့ရဲ့ mic ကဒီဘက်လေးမှာတို့ဒီနားလေးမှာတို့အဲ့လိုမျိုးလေးတွေမှာပောက်တက်ကရနေရာလေးတွေမှာထားတယ်ပြီးတော့ဒီကောင်လေးကတေးသေးလေးကန်ရတာဘယ်လိုပြောမလဲ mic ကိုတွားပြီးတော့ဖုံးမိမှာပဲဖိမိမှာပဲဆိုတော့ GoPro ရဲ့ audio ကတော့ GoPro အတိုင်းပဲရှိမှာပါမဟုတ်ဘူးကိုက professionally vlogging အနေနဲ့သုံးကျင်တယ် audio quality ကောင်းအောင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ကျတော့သူ့ရဲ့ဒီဘက်မှာ type C ပေါက်ပါတယ်အဲ့ဒီ type C ကိုကျွန်တော်တို့၃မျိုးသုံးလို့ရတယ်ဒီ GoPro တွေက file တွေကို PC ထဲထည့်တာပဲဖြစ်ဖြစ် GoPro ကိုအားသွင်းတာပဲဖြစ်ဖြစ်ပြီးတော့အခုပြထားတဲ့ adapter လေးကိုဝယ်ပြီးတော့ 3.5mm jack ကို type C ကနေသွင်းတာပဲဖြစ်ဖြစ်မျိုးသုံးလို့ရပါတယ်
ဆိုတော့ဒီချက်လေးကတော့တော်တော်လေးမိုက်တဲ့အချက်ဗျဒီ type C ပေါက်တာမပိုင်ကျွန်တော်တို့တော်တော်ရွာပြတ်မှာဘာလို့လဲဆိုတော့ GoPro က body လေးကလည်းတစ်သေးလေးဖြစ်တဲ့အတွက် battery ကလည်းတစ်သေးလေးပါဆိုတော့ဒီကောင်လေးရိုက်မယ်ဆိုလို့ရှိရင်တနာရီခွဲထက်လုံးဝပုံမခံပါဘူးဆိုတော့ကျွန်တော်တို့ battery အပိုတွေဝယ်ထားရတယ် battery အပိုတွေဝယ်မထားချင်ဘူးဆိုလို့ရှိရင်လည်း power bank တစ်ခုဆောင်းလာအဲ့ဒီ power bank ကနေပြီးတော့ type C နဲ့ဒီမှာအားသွင်းအဲ့လိုလဲသုံးလို့ရပါတယ် video camera တစ်ခုမှာ image quality ကောင်းမှုတော့လိုတာပေါ့ဆိုတော့ဒီကောင် image quality ဘယ်လိုနေလဲဆိုတော့ဒီကောင်ရဲ့ body ကတစ်သေးလေးဖြစ်တယ် sensor အကြီးထည့်လို့မရဘူးဆိုတော့ sensor ခက်သေးသေးပဲဖြစ်တဲ့အတွက်သူ့ရဲ့ image quality ကတော့ phone camera sensor မျိုးလေးပဲဖြစ်နေမှာပါဒီ DSLR တွေလိုမျိုးပိုခဲကြီးတွေလှပပြီးတော့ကြော့ထွက်ရော့ထွက်အဲ့လိုမျိုးတွေဖြစ်နေမှာမဟုတ်ဘူး low light တွေမှာညံ့မယ်ဆိုတော့အခု low light footage တွေကိုပြထားတယ်ဒါပေမဲ့သုံးလို့တော့ရပါသေးတယ်ညဘက် low light တွေမှာအရင်မကောင်းဆိုပေမဲ့မြင်တာတော့မြင်ရပါသေးတယ်ဆိုတော့သူ့ရဲ့အဓိက function ကလေအဲ့ဒါပါပဲလှအောင်ရိုက်ဖို့မဟုတ်ဘူးရအောင်ရိုက်ဖို့ပါဆိုတော့ဒီ camera ဘယ်လိုလူတွေအတွက်ဖြစ်မလဲတက်တက်ကြွကြွအများတန်း sports တွေလုပ်နေတဲ့သူတွေအများတန်းခရီးသွားနေတဲ့သူတွေ camera တစ်လုံးကိုလှဖို့ဆိုတာထက် capture လုပ်ဖို့အတွက်သုံးချင်တဲ့သူတွေအမျိုးဆိုရင်အဆင်ပြေမယ်ကျွန်တော်တို့အတွက်ရော GoPro ကအဆင်ပြေမလားTBH Labs အနေနဲ့ကတော့ GoPro ကကျွန်တော်တို့အတွက်ရွေးချယ်မှုမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကအလှအပေါက်ကိုဦးစားပေးရတယ်စတူဒီယိုခန်းထဲမှာပဲတနေကုန်ထိုင်ပြီးတော့ဖုန်းတွေကိုလှအောင်ရိုက်ရတယ်ကျွန်တော်တို့မျက်နှာလေးတွေကိုလှအောင်ရိုက်ရတယ်ဆိုတဲ့လူတွေမျိုးတွေတော့အဆင်မပြေဘူးဒါပေမဲ့ TBH Labs အနေနဲ့သာအဆင်မပြေတာပါကျွန်တော်တို့ GoPro သုံးပြီးတော့ဗီဒီယိုလေးတွေဖန်တီးနေတာလေးတွေရှိတယ်ချက် stay tuned တော့လုပ်ပေးဖို့လိုပါလိမ့်မယ်ဆိုတော့အချိန်မြင်ပြောမယ်ဆိုလို့ရှိရင်တော့ GoPro က industry standard ပဲသူ့ထက်တာတဲ့လူတယောက်မှမရှိဘူးသူ့ထက်ဈေးနေတဲ့ရီ action camera တွေဘာတွေတော့ရှိတယ်ဒါပေမဲ့ GoPro Hero 7 ထွက်လာတဲ့အချိန်မှာသူ့ရဲ့ audio quality တိုးတက်လာတာတွေသူ့ရဲ့ stabilization တွေအဲ့ဒါတွေကတခြားသူ့ရဲ့ပြိုင်ဘက်တွေကိုလုံးဝဆွန့်အားသွားစေပါပြီဆိုတော့ action camera လောကမှာတော့ iPad က tablet လောကမှာကြီးစိုးသလိုပဲ GoPro ကလည်း action camera တွေကိုကြီးစိုးနေသေးပါဆိုတော့ action camera တစ်လုံးခွဲဖို့စဉ်းစားနေတဲ့သူတွေတော့ GoPro Hero 7 က 6,48,000 ဆိုတဲ့ဈေးကအများကြီးတန်ပါတယ်လို့ပြောရနေပဲနောက်နေ့မှတွေ့တာပေါ့